ကျွန်တော်မနေ့ကတော့ကျွန်တော်ပထမပြီးပါတော့ကျွန်တော်ရဲ့ဒီ Photoshop မှာ visit ပေါ့နော် Photoshop visit လေးဖြစ်ဆိုတော့သူရဲ့အခြေခံလေးကိုတင်ဆက်ပေးခဲ့ပြီပေါ့နော်ဟိုတော့ကျွန်တော်သူ့ရဲ့ဒုတိယပိုင်းလေးဖြစ်တယ်နော်နည်းနည်းသူ့ရဲ့တခြားသူ့ဒီမနေ့ကပြပေးခဲ့တဲ့ tool တွေမှာတခြားသုံးတဲ့အနည်းငယ်လေးတွေကိုထပ်ပြီးတော့ပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီ Photoshop ဖွင့်ပြကြတာကျွန်တော်နော်ဒီလိုဝင်လို့ဆိုရင်ဒီ page မှာကျွန်တော် software ပုံပေါ့နော်ဒီချက်လေးပုံလာပဲနော် okay ရပြီနော်ဒီလူညာရောက်ပါပြီဆိုရင်ဒီနေ့ကကျွန်တော်ပြပေးခဲ့တာဒီ module လေးရဲ့ဒီကတလာတူလေးကလေးခုလေးပါနော်အဲ့တော့ဒီဘူးလေးကိုရှယ်ရွေးပြီးတော့ဒီပုံမှာသူ့ရဲ့ option bar မှာရှိတဲ့ menu လေးတွေကိုရှယ်ရှင်းပြပေးပါမယ်နော်ဒီမှာကျွန်တော်ရွေးထားတာကတလာမှာဘူးတူဆိုကျွန်တော်နေ့ကပြခဲ့တယ်ပဲဆက်လဲဆွဲပြီးတော့ကိုလိုချင်တဲ့ဘိုင်းလေးကိုcontrol ချင်တယ်နော်control ချင်ဆိုပုံပွားပေးတာနော်ဖြတ်လိုက်တဲ့လူလေးပေါ့နော် okay undo control z okay ရပြီအဲ့တော့ကျွန်တော်ဒီ tool လေးရဲ့ဟိုမှာပါတယ်ဆက်လက်ဟို menu bar ကကြောင်းလေးချက်ရှိပြပါနော်ဒီမှာ feather ဆိုတာကကျွန်တော်တို့ဒီမှာဒီနေချက်လေးကိုပေါ့နော်ကျွန်တော်တို့ကဆက်လက်မှတ်လိုက်ပြီ feather 0ဆိုရင်ကျွန်တော်တို့ရှင်နော်လို့ကြည့် feather 0ဆိုရင်ဒီမှာစေးရအောင်ချက်ချက်ချပြပါနော်အတိစေးသားအတိပါတာပေါ့နော်ဒါလို့ကျွန်တော်က feather 0မဟုတ် feather 0မဟုတ်ဘဲနဲ့ feather ကို10လောက်တည်ပြီးလိုက်ပါနော်ပြီးတော့ control ကြည့်အဲဆိုရင်ကျွန်တော်တို့မှာကြည့်ဒါတော့သိမသိတာသေးဘူးနော် okay ကိုယ်စက်တော့ခေါ်တယ်ဖေးသားကိုကျွန်တော်50လောက်ထိထားကြည့်လိုက်50ပဲစေအဲဆိုရင်ဘယ်လောက်သိတာပါလဲ okay အဲဆိုကျွန်တော်ယူထားတာကဒါလေးနဲ့တစ်ချက်ဆိုင်သွားရမယ်နော်ဖေးသားကိုတခြားပုံကိုရှယ်ရှင်းပြပေးရမယ်ဒါဆိုရင် okay ဒီမှာဆိုရင်ဖေးသားကြေးရနော်ကျွန်တော်တို့ကကျွန်တော်နည်းနည်းမြန်လေးမှတ်သွားတာပေါ့နော်ဘယ်လိုဆိုကျွန်တော်အခုဖေးသား50ပေးရ selection မှတ်တယ်50 selection တဲ့ selection ကနည်းများပါနော်ဒီမှာမှတ်လို့မရဘူးဆိုတော့ပြောချင်တာဒီသူ့ရဲ့ပုံစံမှာဟိုကျွန်းလူနိုင်ပေါ့နော်10လောက်ပဲတုံးကြည့်လိုက်ပဲမှတ်လို့ရတာမှတ်လို့ရတာဒီမှာဒီလိုတောင်ဖုန်းလေးကိုတစ်ချက်ရှုလိုက်ဝဝိုက်လေးသွားမယ်နော်ဝဝိုက်လေးသွားမယ်စေးသားမှာတော့အဲ့သွားရင်ဝဝိုက်တော့ဝဝိုက်လေးသွားနော်ဝဝိုက်လေးသွားစေးသားမှာကျွန်တော်အဲ့လိုမလုပ်ဘဲနဲ့ကျွန်တော်0ပြန်ထားမယ်ဆိုရင်ဒီလိုထားမျိုးလေးရအောင်ဒီရစမယ်မှာဒီပဲနော်ဒီနောက်ကလို့ဝဝိုက်လေးပို့တော့ဒီမှာဒီပဲဒါအဖေသားလေးပေါ့နော်လူကြတော့ဘယ်လိုညာလို့မသိတာလဲဆိုတော့ဒီလိုလူပုံလေးတွေပေါ့နော်ကျွန်တော်ဒီပုံကတစ်ခုပြပေးမယ်လူပုံလေးတွေမှာသုံးတဲ့အခါမှာသူကသိတာတယ်โอเคကျွန်တော်ပုံလေးပေါ့နော်ကျွန်တော်ပုံလေးကိုကျွန်တော်တစ်ချက်ထည့်ကြည့်လိုက်ပုံလေးရွေးမယ်ဖေးသားကို50လောက်ထားကြည့်လိုက်50လောက်ထားကြည့်ပြီးတော့ပြန်မှတ်မယ်နော်မိုဘိုင်းကြည့်ပါနော်မိုဘိုင်းလေးသွားမယ်โอเคအဲ့ပြီးတော့ control ကြည့်သွားကြည့်လိုက်နော်ဒီပုံဆိုတာဒီတာဘေးနားတွေမှာဟိုဝါသွားတယ်ဘေးသားလေးကိုဖေးသားလေးဆိုဝါအောင်လုပ်ပေးတာမျိုးပေါ့နော်သူကြောင့်ဒါတစ်ချက်ပြီးတော့ကျွန်တော်တို့ဒီမှာ50မတင်ပဲနဲ့0ပြန်ထားမယ်နော်0ပြန်ထားမယ်ပြီးတော့ဒီများလေးကိုပြန်ဝိုက်ပြီးတော့ control ကြည့်လေးနဲ့ပြန်ပြပြကြည့်လိုက်အဲဆိုရင်ဒီမှာကြည့်ဒါဆိုရင်ဘေးနားကိုစေးသားအတိကြီးပဲသွားနော်ဒီမှာစေးသားအတိကွက်တီတွေသွားတယ်ခွနာတော့ကျွန်တော်တို့ဖေးသားပါ50ပေးထားတာဆိုရင်ဒါမှမဟုတ်ဘေးနားလေးမှာတော့ဒီမောလေးသွားပါနော်ကျွန်တော်အငယ်ကဒါကြကျွန်တော်ဒီတော့ပါဒီတော့ကဒီ message တော့မှာအတီးလည်းမကြိုက်ဘူးခုနလိုအဝိုင်းလည်းမကြိုက်ဘူးဆိုရင်အဲဒီမှာဖေးသားကိုအငယ်ကကျွန်တော်တို့10လောက်ထိပေးပြီးသုံးလို့ရပါတယ်10လောက်ဆိုတော့အတိုင်းမသိတာပါကျွန်တော်တို့မှာတစ်ချက်ထပ်ပြပေးမယ်နော်โอเคဒါဆိုရင်10အတိုင်းမသိတာပါနော်ဒါဆိုရင်ခုနကဒါဆိုရင်โอเคဒါဆိုရင်ဒါကတော့ဖေးသား50ပေးတာပါနော်ဒါကတော့ဖေးသား50ပေးတာ
ဒါ0ဒါ10ပေးတာလားလူချင်းမျိုးကြည့်နော်ဒါ50ပေးတာ50ပေးတာပါဆိုရင်မင်းသားလေးဝါသွားမယ်ဒါ0ဆိုရင်သူကကာလာဖြစ်တဲ့ဒီတိုင်းထွက်မယ်နော်ဒီမှာဒီဘက်30လောက်ပေးတာဆိုရင်နည်းနည်းမင်းသားလေးဝါသွားပြီးတော့ကြည့်လို့ပေါ့မယ်အနေထားမျိုးပါရှိပါနော်โอเคဒါကျွန်တော်ဒီကောင်ရဲ့ feather ဘိုင်းလေးကိုကျွန်တော်တစ်ချက်ပြပေးပါနော်ပြီးတော့ဒီဘက်လေးကိုလည်း set ဆွဲမယ်ဆိုရင်ဒီဘက်မှာ style ရရှိတယ်style ဒီမှာ normal ဆိုရင်ကျွန်တော်တို့ဒီမှာကိုဆွဲနေတဲ့ပုံစံမျိုးတွေကိုဆွဲနေတဲ့နေရာမျိုးလိုချင်သလိုဆွဲလို့ရတယ်ဒီလိုမှဒီ message တော့မှာဒီကိုဒီလိုမှမဆွဲချင်ဘူး site ကလေးနဲ့အတိအကျဆွဲချင်တယ်ဆိုရင်ဒီဘေးနားမှာ normal ဘေးနားမှာဒီပါအဆုံးအားလေးနော် site ကလေးတစ်ချက်ရွေးပေးမယ်ရွေးပြီးတော့ဒီမှာဝင်နေရာမှာဒီ message လိုချင်တဲ့အကျေပေါ့နော်ကျွန်တော်တို့ကလေးထဲမှာရေးလိုက်မယ်ပြီးတော့ဒီ high ဆိုတဲ့နေရာမှာလည်းကျွန်တော်လိုချင်တဲ့ view လိုချင်တဲ့ကျေရေးမယ်ရေးတော့ဒီမှာတစ်ချက်ကလေးလေးနဲ့ချက်ထောက်ပေးလိုက်မယ်လက်ကလေးလေးနဲ့တစ်ချက်ထောက်ပေးလိုက်မယ်နော်လက်ကလေးလေးနဲ့ထောက်ပေးလို့ဆိုရင်ဒီမှာဒီတော့ CPM ကိုတက်လေကြာပါပြီနော်အဲ့ဒါမှကိုဖြတ်ချင်တာပဲဖြစ်ဖြစ်ဒီခုလုံးလို့ရပါတော့အဲ့လိုလုံးလို့ရပါတယ်ပြီးတော့ဒီသူ့ပေါ်က video ဆိုတာ3000နေတယ်ဒီမှာ100 1000ထားလို့ရနော်100လောက်ထားကြည့်လိုက်နော်အကောင်တော့300နေရနော်ဒီကောင်တော့နေ300နေခုနကကျွန်တော်ပြောလို့ဒီ style လေးတော့မိလို့လိုချင်တဲ့ပုံဝင်ကြီးအနေထားမျိုးရပါတယ်နော်ဒီလိုချင်တဲ့ style အနေထားမျိုးရပါပြီအဲ့တော့တို့ဒီရပြီနော်အဲ့ဒီဘက်ဘေးနာလေးကကျွန်တော်လေယာပေါင်းတာတွေပါမှာသုံးရမျိုးပဲဖြစ်ပါတယ်နော်ဒါဒီလိုပြခဲ့တော့တိတ်ပြီးသုံးတာနေနေတဲ့အတွက် okay အဲ့ဒါပြီးတော့ဒီ2လေးမှာပါတယ်ဒီ2ရဲ့ elliptical 2တို့ဒီ silent ဟိုဆိုrow မှာကိုတို့ column မှာကိုတို့အကောင်လေးကြတော့လည်းအတူတူပါပဲဒီမှာပြောလို့ဆိုရင်ဒီ version အတူတူပဲเนาะသူကလုံးလုံးပါလေအဲ့လိုပဲဒီကောင်ဆိုလဲဒါယူဝါတာများရင် basic များလေဟိုဝါလေအဲ့လိုဆိုင်မျိုးတော့ပါเนาะဒီရောက်ကခေါင်းလေးကကြတော့အဲ့ဒါပဲเนาะသူတို့ကြတော့ site မပါတော့ဒီညမှာတော့ဒီဟိုနာမှာ site ရွေးလို့ရတော့သူကြတော့ဒီချောင်းနေပဲဇာတ်ခွက်သုံးနေနေမှာပြောလို့ပြီးရဆိုတော့เนาะအဲ့လိုဒီချောင်းနေသွားတယ်ဟိုဒါမနေ့တော့ကျွန်တော်ဒီဗီဒီယိုမှာတော့ရှင်းပြပေးလို့ဒီကြိုင်ခဲ့တဲ့ဟာလေးပေါ့နော်โอเคအဲ့ဒါပြီးတော့ကျွန်တော်တို့နေရာလေးကိုဆက်ထားမယ်တော့ဒီ layer ပေါင်းလေးပေါ့နော်ဒီ layer ပေါင်းလေးတွေဒီ color လေးတွေဘယ်ကနေခေါ်မလဲဆိုရင်ဒါလေးတစ်ချက်ပြပါမယ်နော်ဒီကောင်လေးကိုဘယ်ကခေါ်ရလဲကျွန်တော်ဒီကောင်လေးကိုကျွန်တော်မနေ့ကပြခဲ့ပြီးပေါ့နော်အဲ့တော့ဒီကောင်လေးကိုဘယ်ကနေခေါ်လဲဆိုတော့ကျွန်တော်ပြပေးမယ်အဲ့တော့ဒီဘက်ကပါလေ color တို့ဒီကောင်လေးပေါ့နော်ဒီမှာ layer တို့ channel တို့ပေါ့ဒီ window တွေကတွားပြီးတော့ဒီမှာ running setting ဆိုတာဒီမှာဒီဆွဲတဲ့ဟာရဲ့အနေထား setting ကိုပြတာပါနော်ဒီပြီးတော့ window ထဲမှာ color ဆိုခုနကကျွန်တော်ပြခဲ့တဲ့ဒီမှာ color ပါနော် effect ကတော့ဒီမှာ info ပေါ့နော်ဒီကောင်ရဲ့code finder ပဲနေရာရောက်တယ်ဘယ်နေရာရောက်တယ်ဆိုတာတစ်ချက်ကြည့်ရပါတော့window ထဲမှာပြီးတော့ဒီမှာ layer ဆိုတာ S7 သူ့ရဲ့ shortcut ကတော့ S7 เนาะဒီမှာ layer ကျွန်တော်တို့ဒီမှာချိန်ထားတဲ့နေရာမျိုးပါပါအဲဒီတော့ဒီမှာဝင်နေရပြခဲ့တဲ့ tool လေးပေါ့နော်အဲ့ဒါလေးကဒီမှာပဲဒီ window ထဲမှာလာပြီးခေါ်ပြီးရပါတယ်ဒါပြီးကြည့်ပြီးရပါနော် okay ပြီးတော့ကျွန်တော်ဒီနေ့ပြပေးမယ့် tool လေးနှစ်ခုလို့ရှိတယ် tool လေးနှစ်ခုဆိုပေမဲ့သူ့ရဲ့အထက်မှာသူနဲ့ပတ်သက်တဲ့အရာတွေအများကြီးပါသွားတယ်နော်ဒါဆိုရင်ဒီ tool ထဲမှာဆိုသူလက်ကလေးနဲ့ free time ဆိုရင်ဒီမှာဒီ tool သုံးခုပေါ်လာမယ်နော်ဒါမှကိုတို့ကလက်ကလေးနဲ့ free ချင်ဘူး right click နဲ့တစ်ချက်နေလိုက်ရင်ဒီသုံးအဲ့မှာပေါ်သွားပါနော်သူ့ရဲ့ tool ပါဒီလိုဒီ magic word 2ကိုဒီကတစ်ချက်ပြမယ်နော် magic word 2ကဘယ်လိုမျိုးသုံးရဆိုတော့သူက color တပင်းကြီးရှိတဲ့နေရာလို့ဆက်လက်မှတ်ပေးတာဒါဆို color တပင်းကြီးရှိတဲ့နေရာလေးကိုလိုက်ဆက်လက်မှတ်ပေးရပါနော်ဒီမှာတစ်ချက် short ကြည့်လိုက်နော်တက်လောက်ထားမယ်ဆိုရင်နည်းနည်းနေပါပြီသူကအရေးတက်ပုံပြီးတော့30ဆိုရင်ခေါင်းကလိုနေထား30ပတ်ဝန်းကျင်30ပတ်ဝန်းကျင်သွားပြီနော်
ဒီမှာကျွန်တော်30 40 50လောက်ထားကြည့်လိုက်မယ်ဒီလောက်တော့မယ်ဒီ50ပဲဒီကောင်တွေမှာတောက်ရဒီအဖြူကောင်လေးတွေမှာပါသွားပြီပါနော်အဲ့တော့ကျွန်တော်နည်းနည်းပြန်လျှော့ပေးလိုက်မယ်အနေထားအကောင်းဆုံးနဲ့25လောက်ဆက်ကြည့်လိုက်မယ်โอเคဒါဆိုဒီထက်ကကာလာလေးပါသေးပါတော့ဒါဆိုရင်ကျွန်တော်ကောင်းတဲ့အနေထားမျိုးရလို့ပဲ25 30လောက်ဆိုတော့တော်တော်ဆင်ပြေပါမယ်30တော့နည်းများပါ25လောက်ထားပေးလိုက်နော်ကျွန်တော်တို့ကဒီလိုရွေးဝါဒီလိုကိုလိုချင်တဲ့နေရာမျိုးလေးတွေကိုတိုက်ပြီးတော့ဒီချက်ကာလာလေးတွေဖြတ်ချင်သေးတာလို့ဖြစ်ဖြစ်လောက်ဝဆိုရင်ဒီကာလာလေးဖြတ်ချင်တာမဖြစ်ဖြစ်လောက်ဝဆိုရင်ဒီ keyboard က order လေးကိုနှိပ်ပေးလိုက်ပါ order ဆိုရင်ဒီကဘယ်ဟိုကဆိုတော့ဒီဘက်ဘေးနဲ့တူလေးပေါ့နော်ဒါဆိုရင်မပါတော့ဒါနှုတ်ပလိုက်တာနှုတ် order နဲ့ဆိုနှုတ်ပြသွားတယ်နော်ဒီတော့ကိုကဆက်ပြီးတော့ပေါင်းကျင်နေရဆိုရင်ဒီလိုဘေးနာဒီနှိပ်ပြီးတော့မနော်သူကနှစ်ခုဆက်ပြတာပြတာဒါမျိုးတွေ channel feed ဆွဲပေးလိုက်ဒါဆိုရင်နားလိုက်ပါပါနော်ပြီးတော့ဒီဘက်ဘေးကဒါမျိုးလေးနဲ့ဆွဲပေးလိုက်နော်ဒါဆိုတော့ကွက်တိကြပါနော်โอเคပြီးတော့ဒီဘက်ကဟာလေးတွေကိုဒါဆိုရင်ဒီပြန်နှုတ်ပေးလိုက်မယ်နော်ဒီဘက်ကနှုတ်အများပါပြီအဲ့တော့ဒီဟာလေးနဲ့ပြန်ပြီးတော့ပြီးရင်ဆွဲပေးလိုက်မယ်နော်โอเคအဲ့တော့ဒီပြန်များပါပြီဆိုရင်ဒီပြန်နှုတ်ပေးလိုက်ဒီလိုပဲဒီကောင်းကြအဲ့လိုမျိုးလေးပဲသုံးတာနော်ဒါမှရပြီဆိုရင်ကိုယ်ခြေပဲပဲကိုကပွားချင်တာပဲဖြတ်ချင်တာပဲအဲ့လိုနည်းလေးနဲ့လုပ်တော့ပွားချင်တယ်ဆိုရင်ကိုယ်ခြေလေးနှိပ်ပေးလိုက်ပါဒါဆိုရင်ခုနကကိုလုပ်ခဲ့တဲ့နေရာလေးပွားပြီးပါနော်ဒီလိုမှမပွားချင်ဘူးဖြတ်ချင်တယ်ဆိုရင်လို့ delete ဆိုဒီမှာကျွန်တော်က background ကလာမှာ delete background တစ်ခုလေးရတယ်ဘယ်မှာ free လက်ခံတော့လားကျွန်တော်ဒီမှာ color လေးတစ်ခုပြန်ယူပြရပါမယ်ဝင်းနေလည်းဆိုရင်ခေါ်ကပြရအောင်ပြပြီးတော့ဒီအစိမ်းအလေးပေါ်ပါရောနော်တိုင်းအောင်လေးပြပြီးဒါတော့ဒီမကျင်းဝတ်တူရဲ့အသုံးပြုလေးပေါ့နော်โอเคမကျင်းဝတ်တူရဲ့အသုံးပြုပေါ့ဒီမှာကျတော့555အောက်ကောင်ကျတော့စမ်းကြည့်ပြီနော်ဒီကောင်ကျတော့ voice 7နော်ဒီလိုပါဒီကောင်လေးအနေထားဒီကိုကျွန်တော်တို့ဒီကောင်လေးနဲ့ပဲသုံးနေတယ်နော်ဒါခေါ်တော့ဟာလေးပါနော်โอเคအဲ့ပြီးတော့ကျွန်တော်ဒီ matching one တူပြီးတော့ဒီပေါ့ quick selection 2ဆိုတာလည်းတူပါပဲကျွန်တော်ဒီမှာကို selection မှတ်တဲ့နေရာသူ့ဒီအဝိုင်းလေးကိုပေါ့နော်အတီးကြီးလုပ်ချင်တယ်ဆိုရင်ဒီဘက်မှာသူ့အဝိုင်းလေးမှာသွားပြီး site ကိုလုပ်ပြီးပါပြီးတော့ဒီမှာဒီလေးတွေ short ပြီးရပါတော့ဒါဆိုသေးပါပြီကျွန်တော်တို့သူကလိုချင်တာဆိုရင်ဒီလိုအဝိုင်းပေါ်လေးအဲဒီအဝိုင်းလေးကိုမှကိုလိုချင်တဲ့နေရာဆွဲသွားလိုက်ဒီများပါပြီဒီလိုလုပ်လို့ဆိုဒီမျိုးကအနှုတ်လေးအဲဒီမှာဒီနှုတ်လေးကိုရွေးချင်ဘူးရမ်းမလုပ်ချင်တယ်ဆိုရင်ဒီမှာ order လေးပြီးတော့ဆွဲလို့ရနော်line လုပ်လို့ရတယ်โอเคဆက်ညဒါဆိုသူဒီမှာနည်းနည်းဆွဲတာများတယ်နည်းနည်းဆွဲတာများဆိုဒီကအနှုတ်လေးနဲ့လာရွှေလေးပပလေးလိုက်ဖို့ပြင်ရပါနော်ဒါမျိုးလေးလိုက်လို့ရောဆွဲလို့ရပါတယ်โอเคဒါဆိုရင်ရွှေလေးဆိုတာကိုလိုချင်တဲ့နေရာတွေရောက်ပြီဆိုရင်ကိုယ်ပဲမြည်စေချင် delete အနေနဲ့community ကိုလုပ်ချင်တယ်လို့ရပါတယ်အားပြီးတော့ဒီကောင်မကျတော့လေတိတ်ပြီးတော့ဒါရီလောက်ပဲသုံးပြဖြစ်ပါတယ်အဲ့ပြီးတော့ဒီအပေါ်က object selection tool ကဟိုလိုချင်တဲ့နေရာကိုပဲလုပ်တာပါနော်ဒီမှာတစ်ချက်မှတ်တယ် okay တစ်ချက်အညာမှတ်တယ်ဆိုရင်သူ့ရဲ့နေတောင်းမှာရှိတဲ့ color တူတဲ့ဟာတွေကိုဆက်လက်မှတ်ပေးပါပါနော်ကိုဒီတစ်ချက်ပြမယ်ဒီကောင်လေးကိုဟိုလိုချင်တဲ့ object တစ်ခုကိုမှတ်လိုက်ပြီအဲ့လိုရွေးပြလိုက်ဆိုရင်ချက်နော်သူ့ရဲ့အနာသားတွေအစား color မတူတဲ့နေရာတွေတစ်ခုလေးကိုပဲနော် selection မှတ်ပေးတာပါနော် sorry ဒါဆိုဒီည color တစ်ခုပဲသွားနော်ဒါဆိုရင်ဒီလိုမှတ်ပေးလိုက်လေဒီ color များရဲ့နေရာကိုပဲသူကသွားပြီးတော့ selection ဝင်သွားပါနော်ဒီ color များရဲ့နေရာကို selection ဝင်ပါကျွန်တော်ဒီကောင်လိုချင်တယ်ဒါပေမဲ့ဒီကနေတော့သွားလုပ်နေလို့ရှိရင်ဒီအပေါ်ပဲသွား selection ဝင်သွားတယ်ဒါသိပြီမလို့ selection ဒီမှာနော်ဒါဆိုဒီကို selection ဝင်သွားနော်
okay ဒီကောင်လည်းအတူတူပါပဲဒီကောင်လည်းသုံးခုကိုလည်းဒီမှာ character နဲ့လာဆိုးဆိုတာရွေးပြီးရပါလာဆိုးဆိုတာလည်းကိုယ်ကလိုချင်တဲ့ပုံစံလေးကိုဆွဲပေးလိုက်တာပေါ့နော် okay အဲ့မှာကျွန်တော်ဒါလေးပဲသုံးပါမယ် okay ရပြီအဲ့ဆိုရင်ဒီသူ့သုံးခုလေးကိုသိလာပြီလို့ထင်ပါတယ်တကယ်လို့ဒီသူ့သုံးခုရဲ့ shortcut ကတော့ W ပေါ့နော် keyboard က W ကို okay keyboard က W နေမှာဆိုရင်သူကအဲ့ဒီမချီ1 2ဘက်ကိုရောက်သွားပါတော့နော်အဲ့ဒါပြီးတော့ကျွန်တော်တို့ဘယ်ဟာကိုဆက်ပြီးလုပ်မှာဆိုရင်ဒီလာဆိုးတူလေးလာဆိုးတူတစ်ချက်အဲ့လိုလေးဖိထားမှာဆိုရင်လာဆိုးတူ polygon လာဆိုးတူပဲပြီးတော့ကျင်းဒီတန်းလိုက်ပေါ့နော်ပြောတယ်တန်းလိုက်လာအဲ့လိုလာဆိုးတူသူ့ရဲ့ shortcut ရအားလေးပေါ့နော်ဒီလာဆိုးတူလေးကိုတစ်ချက်နှိပ်ထားမှာဆိုတူစားဘယ်လိုသုံးရဆိုဒီလက်ပုံမူတည်သွားတာပေါ့နော်သူကြောင့်ကျွန်တော်ဒီ bobbin လေးတစ်ချောင်းကိုပဲအဲ့လိုမှဆိုရင်ဒီ bobbin ရဲ့အနေထားကိုငြိမ်လေးလက်ငြိမ်ပြီးတော့လိုက်ပြီးဆွဲပြရပါလက်ငြိမ်လက်ဆွဲပြမှရမှာပါသူကြောင့်အဲ့တော့သူကလက်မငြိမ်အဲ့လိုထွက်လေအဲ့လိုဒီကိုဆွဲခဲ့တဲ့နေရာ selection ကိုတော့မှာပါဒီကောင်ကဒါဆိုဒီလိုစောင်းလေးစောင်းမယ်စောင်းလေးသွားပြီးတော့ဒါကိုဆွဲမယ်ဆိုကိုဆွဲတဲ့နေရာကိုပဲဖြတ်ပြီးတော့ selection ကိုတော့ပါနော်ဒီဘွားတော့ခုနကပထမရှိအတိုင်းပဲเนาะဒီဖြစ်သေးပါလေဒီလိုပါပဲဒီတော့ပိုလီကိုလာဆိုတူဆိုတာဒီကျွန်တော်တို့ကခုနကလိုပြီးလို့ဆွဲတာမလို့လက်တန်းလို့တော့ဗောနော်လူကြတာဘိုးဆွဲပြီးတော့မဒါမျိုးဆိုရင်တရားရုံးစစ်တစ်ချက်ချလို့ရတယ်ဒါမျိုးတစ်ချက်လက်ကလေးနှိပ်ပြီးတော့တစ်လက်လေးဆွဲသွားပြီးလို့ရတယ်ဒါမျိုးလေးပါနော်လိုချင်တဲ့နေရာလေးကိုလိုက်ပြီးတော့အဲ့လိုတစ်ချက်ချင်းလိုက်ဆွဲပြီးတော့အဲ့လိုတွားကြတော့အဲ့လိုပဲသွားတာဗောနော်ခုနကလိုလက်ကြီးနဲ့တိုင်းပြီးလိုက်ဆွဲနေတာလို့သူကြတော့နိုင်နေတန်းလေးတွားတာပေါ့နော်ဒီဘော option bar ကြတော့လေဒီရှေ့ကခုနပြခဲ့တဲ့ဘားလေးနဲ့အတူပါပဲနော်ပြီးတော့ဒီကောင်ပြီးတော့ဒီမကျင်းဝတ်တူဒီကောင်ကြတော့ဒီကောင်လေးကြတော့တန်လိုက်ပုံစံမျိုးလေးပေါ့နော်ကျွန်တော်တို့ဒီမှာတစ်ချက်ထောက်လိုက်တယ်ပြီးတော့ကိုယ်ကဆွဲကြမလို့ပြီးတော့ဒီလိုမျိုးကိုလိုချင်နေရဘက်ကိုပဲဆွဲမှပြင်တော့သူ automatic လိုက်ပြီးတော့ select ချပေးပါနော်ဘာလို့သူက automatic select လိုက်ချပေးတာပါကိုလိုချင်တဲ့တစ်ချက်နေပြီးတော့ဆွဲတော့မှဆိုရင် select လိုက်ချပေးတော့နော်သူမှာကိုကနှိပ်ပြီးတော့နှိပ်သွားပြန်လို့သူလိုက်ပြီးတော့ selection လေးနဲ့တန်းလိုက်ဆွဲသူလို့ပေါ့နော်တန်းလိုက်ဆွဲရလက်ဆိုင်ဘူးဒါလိုမျိုးဆွဲရပါနော်ကျွန်တော်တို့အဓိကကျွန်တော်တို့ free နေတယ်ပြီးတော့ဒါလေးပဲပြဆက်လိုက်ပါမယ်ဟိုလည်းကျွန်တော်တို့ဆွဲခဲ့တဲ့အတိုင်းမျိုးပဲသွားမှာပါနော် okay အဲ့တော့ဒီ tool လေး၃ခုပဲဒီ tool လေး၃ခုပဲဒီ tool လေး၃ခု၄ခုဒါတော့သူတို့ဖွဲ့စည်းပုံရဲ့တူပါဒါကအကုန်လုံးပြောလို့ဆို selection tool လေးပေါ့နော် selection 3ခု tool လေးပေါ့ဖြစ်ပါတယ်okay ဒါလေးနည်းနည်းရွှေ့ပြရအောင်အဲ့ဆိုရင်ကျွန်တော်အခုပြပေးခဲ့တဲ့သင်ခန်းစာပါပါနော်အဲ့ပါတော့ဒီလေးခုကြောင့်လေးတွေကိုလူချင်းမျိုးနားလည်တယ်ဆိုရင်တော့ဒီနားလည်တဲ့ပုံပေါ်တဲ့ပြီးတော့ရှင်းပြဖို့အသေးပါမလို့တော့တယ်ကျွန်တော်ရဲ့ဒီ comment ဗီဒီယိုပေါက်မှာဗီဒီယိုရဲ့ comment ပေါက်မှာတစ်ချက်ရေးခဲ့ပြီပါ okay ဆိုပြီးတစ်ချက်ပြခဲ့ပါပြီးတော့ဒီဗီဒီယိုမှာမရှင်းတာလေးရှိရဆိုရင်ကျွန်တော်ရဲ့ comment မှာလည်းဝင်ပြီးတော့ရေးခဲ့ပြီးလို့ရပါတယ်အားလုံးပဲကျေးဇူးပါကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်